မင်္ဂလာနေခင်ပါရှင်မြစီမောက်တက် VOC စီစတင်ပါပြီမြစီမောက်တက် VOC နေကိုဝါရှင်တန် DC မြို့ကနေရိုက်ကူးတင်ဆက်ပေးနေတာပါမဲကပ်ပြောင်စုမှာ COVID-19 ရောဂါကူးစက်မှုရေးပေါ်ခြေနေပေကြောင်းမြစီမောက်တက် VOC ရုပ်သံစီနေကိုယာယီပုံစံပြောင်းပြီးထုတ်လွှင့်ပေးနေတာဖြစ်ပါရှင် Now occurs on passage of the bill all in favor say aye ရုရှားရေနံတင်သွင်းမှုပိတ်ပင်ကန့်သက်တဲ့ဥပဒေမူကြမ်းကိုအမေရိကန်အောက်လွှတ်တော်ကပုံထုံးနေမှာတခဲနဲ့ထောက်ခံတည်ပြလိုက်ပါတယ်။ရုရှားကယူကရိန်းကိုကျူးကျော်တိုက်ခိုက်ခဲ့တာကြောင့်ရုရှားကရေနံတင်သွင်းမှုကိုပိတ်ပင်ကန့်သက်မဲ့အကြောင်းသမ္မတဂျိုးဘိုင်ဒန်ရဲ့အစိုးပိုင်းကကြေညာချက်ကိုလွှတ်တော်ကဥပဒေဖြစ်ပြဋ္ဌာန်းနိုင်ဖို့ဆောင်ရွက်တာလည်းဖြစ်ပါတယ်။ဒီလိုရုရှားကရေနံတင်သွင်းမှုပိတ်ပင်ကတ်တက်တဲ့အတွက်ပြည်တွင်းမှာဓာတ်ဆီဈေးတွေတက်လာနိုင်ပေမဲ့လည်းအမေရိကန်နိုင်ငံရေးပါတီကြီးနှစ်ခုစလုံးကယူကရိန်းကိုထောက်ခံတယ်ဆိုတာပြသလိုတဲ့အတွက်လွှတ်တော်အမတ်တွေကဓာတ်ဆီဈေးတက်တာကိုဂရုမစိုက်ဘဲဒီဥပဒေကြမ်းကိုစိတ်အားထက်သန်စွာထောက်ခံခဲ့ကြတာပါထောက်ခံမဲ414မဲကန့်ကွက်မဲ18မဲနဲ့အတိပြုပေးလိုက်တဲ့ဒီဥပဒေကြမ်းကိုအထက်လွှတ်တော်မှမဲခွဲရအောင်မှာဖြစ်ပါတယ်အမေရိကန်အနေနဲ့ရုရှားကရေနံများများဆဆတင်သွင်းတာမရှိပေမဲ့လည်းသမ္မတပူတင်တွေဝင်ငွေအသက်သွေးကြောဖြစ်တဲ့အတွက်ရေနံတင်ပို့မှုကိုအခုလိုပိတ်ပင်ကတ်တတာဟာလှုပ်တင်လှုပ်ထိုက်တဲ့လှုပ်ရမ်းလို့အမေရိကန်လွှတ်တော်မှတ်တွေကယူဆကြပါတယ်။ယူကရိန်းနိုင်ငံအတွင်းရုရှားဘက်ကဓာတုဒါမှမဟုတ်ဇီဝလက်နက်တွေအသုံးပြုဖို့စ조사လာနိုင်တဲ့အကြောင်းအမေရိကန်ပြည်အောင်စုကပုတ်ထုနေမှာတရားဝင်သတိပေးလိုက်ပါတယ်။ယူကရိန်းနိုင်ငံအတွင်းမှာတရားမဝင်ဓာတုလက်နက်ထုတ်လုပ်မှုတွေရှိနေတယ်ဆိုပြီးရုရှားဘက်ကဆွဆွဲချက်ကိုလည်းအမေရိကန်သမ္မတအင်မီရောကညှင်းပယ်လိုက်ပါတယ်။ယူကရိန်းနိုင်ငံဟာအမေရိကန်ပြည်အောင်စုအကူအညီနဲ့ဓာတုလက်နက်ထုတ်လုပ်တဲ့ဓာတ်ခွဲခန့်တွေဖွင့်ထားတယ်ဆိုပြီးရုရှားနိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရမာရီယာဇခါရိုဗာကသက်တည်အထောက်အထားမရှိဘဲဒီသတင်းပတ်အတွင်းမှာဆွဆွဲခဲ့ပါတယ်ဒီပြောဆိုချက်ဟာယုံကြည်မရှိတဲ့ပြောဆိုချက်လို့အင်မီရောပြောခွင့်ရဂျန်ဆက်ကီက Twitter လူမှုကွန်ရက်မှာရေးသားပြောဆိုပါတယ်ယူကရိန်းနိုင်ငံအတွင်းလူတွေအစုလိုက်အပြုံလိုက်တည်စီတဲ့လက်နက်မျိုးတွေတုံးမှုအတွေ့ရုရှားဘက်ကသူ့ဘာသူအခြေခံပြင်ဆင်တဲ့အနေနဲ့အခုလိုဆွဆွဲတာဖြစ်နိုင်တဲ့အကြောင်းကိုလည်းအင်မီရောပြောခွင့်ရကတုံ့ပြန်ပါတယ်February 24ရက်ရုရှားတပ်တွေယူကရိန်းကိုကျူးကျော်ခဲ့တဲ့နောက်ပိုင်းစစ်မှန်ရေးဆောင်ရှောက်မှုပေးနေတဲ့နေရာတွေ18ကြိမ်ထက်မနည်းတိုက်ခိုက်ခံရပြီးအနည်းဆုံးလူ10ယောက်သေဆုံးခဲ့တယ်လို့16ယောက်ဒဏ်ရာရခဲ့တဲ့အကြောင်း WHO ကမ္ဘာ့စစ်မှန်ရေးအဖွဲ့အကြီးအကဲကပြောပါတယ်။ဒီအခြေအနေမှာငြိမ်းချမ်းရေးကသာစစ်မှန်တဲ့အဖြစ်ဖြစ်ပါတယ်။လက်ရှိအကျတဲ့ကိုငြိမ်းချမ်းချမ်းအဖြစ်ရှာပြီးအခုညီလိုအပ်တဲ့သူတွေကိုဘေးကင်းကင်းနဲ့သွားရောက်ကူညီခွင့်ပေးဖို့ကိုရုရှားအစိုးရကို WHO ကဆက်ပြီးတောင်းဆိုတဲ့အကြောင်း WHO ညွှန်ကြားရေးမှူးချုပ် Tedros Ghebreyesus ကမနေ့ကပြောဆိုသွားတာပါယူကရိန်းကနေထွက်ပြေးတဲ့ဒုက္ခသည်နှစ်သန်းကျော်ရှိသွားပြီးခေတ်သစ်သမိုင်းမှာအချိန်တိုတိုအတွင်းလူအများဆုံးဘေးအန္တရာယ်ကြားကလွတ်မြောက်ရာထွက်ပြေးရတာဖြစ်တဲ့အကြောင်းကုလသမဂ္ဂကပြောဆိုထားတာပါလူတွေအစုလိုက်ပြုံလိုက်ထွက်ပြေးကြတဲ့အတွက်ပျက်စီးဆုံးရှုံးမှုတွေနဲ့တိုက်ခိုက်မှုတွေအကြသေဆုံးမှုတွေအပြင်ဒေသရင်းကျန်းမာရေးအရာဘေးအန္တရာယ်တွေလည်းကြားရောက်နိုင်တယ်လို့ WHO အရေးပေါ်အစီအစဉ်အကြီးအကဲ Mike Ryan ကပြောဆိုပါတယ်မာရီယိုပိုးမြို့မှာလူတွေတိမ့်နေချီရေနဲ့လျှက်စစ်မီမရှိဘဲဘုံကိုကျင်းတွေထဲမှာတပတ်ကြာနေနေရပြီးကျန်းမာရေးအရာကြည့်ရင်အခြေအနေဟာပိုဆိုးလာနိုင်တယ်လို့လည်းသူကသတိပေးပြောဆိုလိုက်ပါတယ်အမေရိကန်ပြည်အောင်စုအနေနဲ့ကိုယ်နိုင်ငံအတွင်းကကုန်ပစ္စည်းထုတ်လုပ်မှုကိုပိုတိုးလှုပ်ဆောင်ဖို့လိုရဲဆိုတဲ့သင်္ကန်းစာကို COVID-19 ကပ်ရောဂါကာလအတွင်းရရှိခဲ့တဲ့အကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ကမနေ့ကအင်မီရောမှာပြောဆိုပါတယ်ကယောဂါကူးစက်တဲ့ကာလအတွင်းနှာခေါင်းစည်းတွေအကာအကွယ်ဝတ်စုံတွေလက်အိတ်တွေအသက်ရှူဆဲကိရိယာတွေနဲ့တခြားလိုအပ်တဲ့ကိရိယာတွေလုံလုံလောက်လောက်မပေးနိုင်ခဲ့တဲ့အတွက်လိုအပ်ချက်တွေရှိခဲ့ပါတယ်ဒီလိုအခြေအနေမျိုးပဲတော့မှပြန်မြောက်ဖို့လိုတဲ့အကြောင်းသမ္မတဂျိုးဘိုင်ဒန်ကမနေ့ကအင်ဗီရောမှာအစိုးရအရာရှိတွေစီးပွားရေးကောင်ဆောင်တွေကိုတွေ့ဆုံတဲ့အချိန်မှာပြောဆိုသွားတာပါကိုဗစ်ကပ်ရောဂါကူးစက်မှုတွေကနေရရှိခဲ့တဲ့သင်္ကန်းစာတွေကိုသမ္မတဘိုင်ဒန်ကတွေ့ဆုံဆွေးနွေးတာပါအခြေခံအားဖြင့်တော့အမေရိကန်ပြည်အောင်စုအတွင်းတည်ထွင်မှုဆိုင်ရာဥပဒေကြမ်းကိုပါတီနှစ်ရက်လုံးကလွှတ်တော်မှာအတည်ပြုဖို့ဖြစ်ပြီးအမေရိကန်ပြည်အောင်စုမှာပဲကုန်ပစ္စည်းတွေတိုးပြီးထုတ်လုပ်နိုင်မှအမျိုးသားလုံခြုံရေးနဲ့စီးပွားရေးလုံခြုံမှုကိုရမယ်လို့သမ္မတဘိုင်ဒန်ကပြောဆိုပါတယ်ရုရှားတပ်တွေဝိုင်းထားပြီးဗုံးကျဲတိုက်ခိုက်နေတဲ့ကြားကပဲဗုဒ္ဓဟူးနေ့ရုံးကတော့ယူကရိန်းနိုင်ငံကီယက်မြို့တော်ရိုးရာတန်ဆုံ TY Orchestra အဖွဲ့ကမြို့လေကောင်မိုင်ဒန်စကွဲယင်ပြင်မှာငြိမ်းချမ်းရေးအတွက်တီးမှုဖျော်ပြခဲ့ကြပါတယ်
ပုံမှန်အားဖြင့်အဖွဲ့ဝင်60နဲ့80ကြားပါဝင်တဲ့တန်ဆုံတီးဝိုင်းအဖွဲ့ဝင်တွေကအယောက်20လောက်ပဲ give မျိုးတော့မှကြံခဲ့တယ်လို့ဂီတမှု Harman Markaren ကပြောပါတယ်။လွတ်လပ်တဲ့ကောင်းဝင်လို့နာမည်ပေးထားတဲ့ပုတ်ထူးနေ့ကဖြောပြပွဲမှာယူကရိန်းနိုင်ငံတော်တချင်းနဲ့ဥရောပသမဂ္ဂရဲ့အမျိုးသားတချင်းတွေဒါအပြင်တခြားတချင်းတွေကိုတီးမှုဖြောပြခဲ့ကြပါတယ်။ဂီတဖြောပြပွဲကိုယူကရိန်းအလံကင်ဆောင်ထားတဲ့သူတွေရင်းမြစ်နားမှာစုဝေးအားပေးခဲ့ကြပါတယ်။ခရိယုံမြန်တန်ကြားကလည်းတက်ရိုက်ထုံးလွှင့်ခဲ့ပါတယ်ရှင်။ကျွမ်းညီညွတ်လွင်ပါဘာလို့ဒီယူဆိုင်တာဟာတခြားသူတွေကိုဒီယူဆိုင်တာနဲ့အတူတူပဲဆိုတာကိုသတိရပါအားလုံးအတူရင်ဆိုင်သွားကြမယ်မြန်မာတက်ဗီယူစနေကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။အခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးကြပါမယ်။ရုရှားနိုင်ငံသားကွန်စတန်တင်အိုင်ဗာနော့ဖ်တယောက်အင်ဒိုနီးရှားနိုင်ငံကအပန်းဖြေမြို့ဖြစ်တဲ့ဘာလီမြို့က ATM ဆက်မှာပိုက်ဆံထုတ်ဖို့စ조사တာမှာရုရှားမှာရှိတဲ့သူ့ပန်းအကောင့်ကိုပိတ်ထားတယ်ဆိုတာတွေ့လဲရပါတယ်။Ivanov ကပြည်ပနိုင်ငံမှာရောက်နေပြီမဲ့လဲရုရှားအပေါ်နိုင်ငံတကာကစီးပွားရေးပိတ်ဆို့မှုတွေချမှတ်လိုက်တဲ့တံကိုခံနေရတာပါရုရှားကယူကရိန်းကိုဝင်ရောက်တိုက်ခိုက်နေတာကြောင့်အနောက်အစုနိုင်ငံတွေကရုရှားရဲ့ငွေကြေးအဖွဲ့အစည်းအလုံးနီးပါးနဲ့စီးပွားရေးလုပ်ငန်းတွေအပေါ်ပိတ်ဆို့တံခတ်မှုတွေချမှတ်ထားတာကြောင့်ဆိုဗီယက်ပြည်ထောင်စုပြိုကွဲခဲ့တဲ့1991ခုနှစ်အချိန်ကစလို့အဆိုအဝါဆုံးအကြက်တဲတွေနဲ့ရင်ဆိုင်နေရတာပါ очень доставляет большие неудобства. ဒါကကျွန်တော်တို့အတွက်ပြဿနာကြီးကျယ်ဖြစ်စေပါတယ်။စိုက်မားဈေးဝယ်သွားတဲ့အခါဟိုတယ်နဲ့တဲခုခံကပြီးကျင်တဲ့အခါပြီးလို့မရတော့ပါဘူး။ကျွန်တော်ပိုင်ဆိုင်ထားတဲ့ငွေကြေးတွေအားလုံးဆုံးရှုံးသွားသလိုပဲငွေတွေအားလုံးသိမ်းဆဲခံထားရလို့ခံစားရပါတယ်။အင်ဒိုနီးရှားနိုင်ငံဟာမကြသေးခင်ကာလတွေတုန်းကပဲနိုင်ငံတကာကခီးသွားတွေဝင်ရောက်ခွင့်ကိုစံတက်ကာလအဖြစ်နဲ့စတင်လက်ခံခဲ့တာဖြစ်ပေမဲ့နိုင်ငံခြားသားအများစုဟာလုပ်ငန်းဗီဇာနဲ့အများပြားရောက်လာနေကြတာပါ။ဖေဖော်ဝါရီလမှာထုတ်ပြန်တဲ့အင်ဒိုနီးရှားအစိုးရရဲ့စီးရင်စရာတွေအရအင်ဒိုနီးရှားကိုလာတဲ့နိုင်ငံသားအများစုဟာရုရှားနိုင်ငံကဖြစ်တယ်လို့ဆိုပါတယ်။အင်ဒိုနီးရှားကနေရုရှားကိုပြန်တန်းတဲ့လေရင်ခီးစဉ်တွေလက်ရှိမှာပုံမှန်မရှိပေမဲ့သူ့အနေနဲ့တိုင်းပြည်ကိုပြန်လိုတယ်ဆိုရင်တောင်အခက်အခဲရှိနိုင်တယ်လို့ Ivanov ကဆိုရည်နေပါတယ်။ညာ၊ iностранные рейсы в нашу страну ချင်းရီကောင်းတော့ရင်တော့ကျွန်တော်တို့ရုရှားကိုပြန်ခွင့်ရမယ်ထင်ပါတယ်။ဒါပေမဲ့လည်းပြန်ခွင့်ရရင်တော့မှကျွန်တော်တို့နိုင်ငံထဲမှာဥပဒေတွေကအလျင်မြန်ပြောင်းလဲနေတော့ပြဿနာကတော့ရှိနေဦးမယ်ထင်ပါတယ်။ဒီချင်းရီမျိုးမှာရုရှားကိုပြန်သွားရင်တော့မှပြဿနာအများကြီးရှိနိုင်ပါတယ်။ဒီမှာပဲနေပြီးတော့အလုပ်လုပ်ခွင့်ဗီဇာလျှောက်အလုပ်တစ်ခုခုလုပ်ရမယ်ထင်ပါတယ်။အချင်းရီတွေကဘယ်လိုဖြစ်လာအောင်မယ်ဆိုတာဘယ်သူမှအတက်မပြောနိုင်ပါဘူး။ကျွန်တော်တို့စောင့်ကြည့်ကြရအောင်ပါပါ။ရုစလန်လိုရုရှားနိုင်ငံသားတချို့ကတော့အင်ဒိုနီးရှားမှာကိုယ်ပိုင်ဘဏ်အကောင့်ဖွင့်ထားကြပါတယ်။ရုရှားနိုင်ငံသားတွေဟာအခုလိုခက်ခဲတဲ့အခြေအနေမျိုးမှာသွေးစည်းညင်ညွတ်ကြတယ်လို့သူကပြောပါတယ်။သူ့အနေနဲ့ကြီးမားတဲ့အခက်အခဲနဲ့ရင်မဆန်ရသေးပေမဲ့စားတောက်ဆိုင်မှာသူ့ရဲ့ရုရှားနိုင်ငံက credit card ကိုအင်ဒိုနီးရှားမှာတုံးလို့မရဘူးဖြစ်နေတယ်လို့ Ruslan ကပြောပါတယ်။ Русские, ну вот с мои российские друзья, мы друг другу помогаем. ရုရှားနိုင်ငံချင်းတွေမှာငွေကြေးအခက်အခဲဖြစ်ကြရတယ်ဆိုတာကျွန်တော်ကြားရပါတယ်။ရုရှားတွေကြောင့်လည်းခမသိတဲ့အတိုင်းပဲကျွန်တော်တို့အချင်းချင်းကူညီကြပါတယ်။ကျွန်တော်ကဒီမှာဘဏ်အကောင့်ဖွင့်ထားတော့သူတို့ကကျွန်တော်ကိုကူညီခဲ့ဘူးလို့ပဲကျွန်တော်လည်းသူတို့ကိုပြန်ကူညီပါမယ်ဒီမှာကကျွန်တော်တို့ကြီးကြီးပဲရှိတာဆိုတော့ရုရှားအချင်းချင်းကူညီတဲ့အနေနဲ့သူတို့ဘဏ်အကောင့်လေးကိုကျွန်တော်ငွေလွှဲပေးလိုက်မယ်ရုရှားဧည့်သည်တွေအတော်များများလာရောက်စားတောက်လေးရှိတဲ့စားတောက်ဆိုင်မန်နေဂျာ Rifki Saldian တို့ကတော့ရုရှားဧည့်သည်အရေးအတွက်ရောကြသွားပြီးလာတဲ့သူတွေကလည်းအရင်လို credit card နဲ့ပေးမဲ့အစားငွေသားနဲ့ပေးချေလာကြတာများတယ်လို့ပြောပါတယ်Kalau untuk beberapa transaksi dari tamu Rusia memang beberapa terakhir ini memang sedikit ada perubahan di mana jumlah tamu Majadegin kala အတွင်းမှာပဲ Russia တွေကငွေပေးချေတဲ့စနစ်ကိုပြောင်းလိုက်ကြတယ်ပြီးတော့ Russia ဧည့်သည်တွေလည်းနှဲသွားတယ်ကျွန်တော်တို့ကတော့ let law ဖြစ်နေတဲ့ကိစ္စကြောင့်လို့ထင်ပါတယ် Russia တွေရဲ့ credit card တွေလည်းသုံးလို့မရတော့ဘူး Russia အစိုးရကတော့ Ukraine ကိုဝင်ရောက်တိုက်ခိုက်မှုဟာ Nazi ဝါဒလွှမ်းမိုးနေတဲ့ Ukraine အစိုးရခေါင်းဆောင်တွေကိုဖြုတ်ချအစားထိုးဖို့လှုံ့ဆော်တဲ့အထူးစစ်စင်ရေးဖြစ်တယ်လို့ပြောပါတယ်ယူကရိန်းနဲ့အနောက်အုပ်စုနိုင်ငံတွေကတော့အဲ့ဒီလိုပြောဆိုမှုဟာယူကရိန်းကိုသိမ်းပိုက်ဖို့စင်ကြေးပေးပြောဆိုရတာဖြစ်ပြီးဥရောပတိုက်အတွင်းအကြောက်တရားတွေထွက်ပေါ်ပြီး
ပြည်ပကဖြစ်ပေါ်အောင်လှုပ်ဆောင်မှုဖြစ်တယ်လို့ပြောကြပါတယ်။စစ်ဖြစ်နေတဲ့အပေါ်စစ်ပြက်နေတဲ့ Ivanov ကတော့ရုရှားမှာရှိတဲ့သူ့မိသားစုဝင်တွေအတွက်စိုးရိမ်တော့ကဖြစ်နေတယ်လို့ပြောပါတယ်။ Я думаю, абсолютно все русские люди, обычные русские люди, အကြမ်းတိုက်ခင်ရပိုင်းတွင်ဖြစ်သွားတဲ့အခြေအနေတွေပေါ်မှာတာမန်ရုရှားပြည်သူတွေကစိတ်ပျက်မိကြပါတယ်။ဘယ်သူမှစစ်ဖြစ်ဖို့မလိုလားပါဘူး။ရုရှားရီလည်းမလိုလားဘူးယူကရိန်းနေလည်းမဖြစ်စေချင်ပါဘူးကျွန်တော်စိတ်ပူမိပါတယ်ဘယ်သူမှစစ်ကိုမလိုလားပါဘူးညီညာရေးပဲလိုချင်ကြတာပါရုရှားကယူကရိန်းကိုဝင်ရောက်တက်ခိုက်တာသတင်းနှစ်ပတ်နီးပါးကြာလာတဲ့အချိန်မှာတော့အပြစ်မဲ့ယူကရိန်းပြည်သူအများအပြားအသက်ဆုံးရှုံးခဲ့ကြရပြီးလူပေါင်း200,000ကျော်ဟာလည်းအိမ်နီးချင်းနိုင်ငံတွေကိုထွက်ပြေးတင်းရှောင်ခဲ့ကြရပါတယ်ခင်ဗျာမင်းကြီးမတဲ့ view စနေကိုတင်ဆက်ပေးနေပါတယ်ခုတစ်ခါမှာတော့ကမ္ဘာပေါ်မှာခေတ်စာနေရာတွေထင်ပေါ်ကျော်ကြားသူတွေနဲ့နှွေးပညာရှင်တွေရဲ့သတင်းတွေကိုတင်ဆက်ပေးစီပါတယ်မဲဇနာကျော်ကပြောပြပါလိမ့်မယ်ရှင်ဟောလိဝုဒ်နာမည်ကျော်ဇနီးမောင်နှံဖြစ်တဲ့မင်းသားဘရက်ပစ်နဲ့မင်းသမီးအန်ဂျယ်လီနာဂျိုလီတို့ကွဲကွာသွားပြီးတဲ့နောက်မှာမင်းသမီးအန်ဂျယ်လီနာဂျိုလီကသူတို့နှစ်ဦးပိုင်းပြင်သစ်ကစပစ်ချံကိုသူ့အပိုင်းကိုပိုင်းလိုက်ရောင်းချလို့ဆိုပြီးတော့ဘရက်ပစ်ကတရားစွဲတယ်လို့သတင်းတွေမှာဖော်ပြနေပါတယ်။ပြင်သစ်နိုင်ငံတောင်ပိုင်းကော်ရန့်ရွာလေးမှာတည်ရှိတဲ့ရှက်တူးမီရိုဘောစပစ်ချံကိုသူတို့2008ခုနှစ်ကဝယ်ယူထားခဲ့တယ်လို့အမေရိကန်သတင်းတွေမှာဖော်ပြပါတယ်။သူတို့နှစ်ဦး2014မှာလက်ထပ်တော့လဲအိမ်မှာလက်ထပ်တာဖြစ်ပါတယ်။ဒါမဲ့လည်း2016မှာသူတို့ကွာရှင်းပြက်ဆဲခဲ့ကြတော့တတော်ကိုတင်းတင်းမာမာနဲ့ပြဿနာတွေတက်ခဲ့ကြတာပါ။သတင်းတွေမှာဖော်ပြတဲ့ဆောက်ရွက်စာရင်းတွေအရဆိုရင်တော့မင်းသမီးဂျိုလီကပြီးခဲ့တဲ့အောက်တိုဘာမှာရုရှားတတိယူရီရှက်ဖလာပိုင်နဲ့လူဇမ်ဘတ်နိုင်ငံအခြေဆိုင်ဝိုင်းရက်ထုတ်လုပ်တဲ့ကုမ္ပဏီကိုသူပိုင်နဲ့အပိုင်ကိုရောင်းချခဲ့တယ်လို့ပါရှိပါတယ်။အဲဒီစပစ်ချံကိုဘရက်ပစ်ကအရန်ကြိုက်တဲ့အပြင်ဝိုင်းထုတ်လုပ်တဲ့လုပ်ငန်းနဲ့ဘရက်ပစ်ဥဆောင်မှုအောက်မှာအရန်အောင်မြင်ပြီးတော့တန်ပေါင်းများစွာနဲ့လဲပတ်နေတဲ့နိုင်ငံတကာလုပ်ငန်းကြီးတစ်ခုဖြစ်နေရောက်လာခဲ့တယ်။ကမ္ဘာမှာနာမည်ရတဲ့ရိုဇီဝိုင်တွေကိုထုတ်လုပ်ရောင်းချနေနိုင်ပြီလို့တရားရေးဆိုင်ရာအဲဒီစာရွက်စာတမ်းတွေမှာပြောထားတာကိုမီဒီယာတွေမှာဖော်ပြနေကြတာပါ။အခုတော့ဘရက်ပစ်ကိုလည်းမတိုင်မင်းဟိုဘက်ကရုရှားလုပ်ငန်းရှင်တွေဒီလုပ်ကိုချုပ်ကိုင်မှုလုံးလာနိုင်နေစွာသိရတာနဲ့အန်ဂျယ်လီနာဂျိုလီကသူ့ရောင်းချင်တယ်လို့ရောင်းချလို့ရောင်းအားကိုထိခိုက်သွားနိုင်အောင်လုပ်စီတာဖြစ်တယ်လို့တရားရေးဆိုင်ရာစာရွက်စာတမ်းတွေမှာပြောထားပါတယ်။ဒီစာရွက်စာတမ်းအနေနဲ့ပတ်သက်လို့သူတို့ရဲ့ကိုယ်စားလှယ်တွေကိုရိုက်တာသတင်းကဆက်သွယ်ပြီးတော့မေးမြန်းတဲ့အခါမှာတော့ဘာမှတုံ့ပြန်ဖြေရှင်းချက်မရရှိခဲ့ပါဘူးရှင်။ပြည်ရဲ့စနေညနေမလ9ရက်နေ့ကတော့ရွှေနိုင်ငံမြောက်ပိုင်းကောင်းငင်ရံမှာလှပဆန်းကျဲတဲ့ဩဒရာအလင်းတဲ့နေပြေးလွှားနေတာတွေ့ရပါတယ်။အင်္ဂလိပ်လို Northern Lights နောက်တစ်မျိုး Aurora Borealis ဆိုတဲ့မြောက်ပိုင်းအလင်းတဲ့တွေကိုဒေသစံတော်ချိန်ညနေ6နာရီခွဲလောက်မှာတွေ့ခဲ့ရတာဖြစ်ပါတယ်။တောက်ပါတဲ့ပန်းရောင်အဝါရောင်အဖြူရောင်တို့ရောရှက်ပြီးတော့ရောင်စင်လှိုင်းတွေကအများဆုံးလှုပ်ရှားမှုနဲ့ကောင်းငင်တစ်ခွင်လုံးပြေးလွှားနေတယ်လို့ဒေသခံတွေကပြောပါတယ်။ငါတကောင်မတိုင်ခင်မှာဩဒရာလင်းတန်၄ဟာထွက်ခဲ့ပြီးတော့ကောင်းငင်ကနာရီအတော်ကြာမျှစင်းရောင်တောက်နေခဲ့တာပါဆက်လက်ပြီးနောက်ဆုံးရငွေလဲနှုံရွှေဈေးနဲ့ဆက်သုံးသည့်ဈေးနှုန်းတွေကိုပြောပြချင်ပါတယ်ဘိုးဘန်ကသတ်မှတ်ထားတဲ့မတ်လ10ရက်နေ့ငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1988ကျပ်ရှိပါတယ်ရန်ကုန်မြို့ပြင်ပငွေလဲကောင်တာတွေမှာတော့နေ့ကကြာတာရင်းနေ့ညနေပိုင်းမှာဒေါ်လာကို1988ကျပ်ကနေ1981ကျပ်အထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကတော့ဒေါ်လာကိုမြန်မာကျပ်ငွေ1985ကျပ်ကနေ1988ကျပ်အထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို19,900ကျပ်ရှိပါတယ်။